dimension အတိတ်ကိုကျွန်တော်တို့ဘယ်လိုပြောင်းမလဲဆရာကြီးအားရဆရာကြီးပဲဆရာကြီးမိုက်လိုက်တာအကောင်းဆုံးအစားအစာတွေကကျွန်တော်တို့အတွက်အကောင်းဆုံးဆိုင်တွေကကျွန်တော်တို့အတွက်အဲ့ဒီ dimension တွေကိုကျွန်တော်ဘယ်လိုရွှေ့မလဲအဲ့ဒီ dimension တွေကိုဘယ်လိုမျိုးကျွန်တော်တို့ locate လုပ်လဲနေရာဘယ်လိုချမလဲအဲ့ဒီရှေ့ကဘာလုပ်လဲမနေ့ပြန်နေဒီချိန်ရောက်ရင်ဂျုံမုံရတစိုက်ကိုငွေတစ်ချက်နဲ့ဝယ်ရအောင်အဲ့ဒီရှေ့ဘာလုပ်လိုက်တာရှုရီအင်ပါရာလက်ထဲမှာရှိတဲ့စားစရာတောက်စရာကုန်ပစ္စည်းတွေအားလုံးကိုသူဘေးကို locate လုပ်လိုက်တာရှမာရီဒီကောင်ကို locate လုပ်လိုက် prophecy ဆိုတာ information မဟုတ် prophecy ဆိုတာ location တစ်ခါချလိုက်ယေရှုနာမနဲ့တင်းကို location ချလို့ယေရှုနာမနဲ့တင်းကိုကျွန်တော် locate လုပ်တယ်တင်းကို prophecy ထဲမှာ locate လုပ်တယ်တင်းဟာ visa ရလာတင်းဟာ work permit ရလာတင်းဟာနိုင်ငံတကာသွားတဲ့သူဖြစ်လာတင်းဟာ international traveler ဖြစ်လာ I locate you in the name of Jesus အဲ့တော့ prophet ပြုနေခြင်းဟာကျွန်တော်ရဲ့ destiny ရဲ့ကို locate လုပ်လိုက်ခြင်းနောက်တစ်ခု prophet ပြုနေခြင်းဟာကျွန်တော်ရဲ့ destiny ကို unlock လုပ်လိုက်ခြင်းဖြစ်တယ် Amen အဲ့တော့ကျွန်တော်တို့က prophetic dimension နဲ့မှာကျွန်တော်အသက်ရှင်ရအောင် prophet lifestyle နဲ့ကျွန်တော်တို့ကအကောင်းကြီးပြတဲ့ခါမှာတခါတည်းငါဖြစ်ပြီအဲ့ဒါငါမှဖြစ်ပြီကျွန်တော်တို့ကယုံရအဲ့တော့ prophetic ဆိုတာဟာပါလေ information တသက်မဟုတ်ဘူးစာတသက်မဟုတ်ဒီနေ့တရားဟောချက်ကသင်တို့ကိုဒီနေ့တရားဟောချက်ကသင်တို့ကိုဒီနေ့မှာခွာရစရာဖြစ်ပျက်တွေဝင်ငှနေတဲ့အစီအစဉ်မဟုတ်ဘူးဖြစ်တယ်။အာမင်။ဒီနေ့တရားဟောခြင်းကတခါတည်းကျွန်တော်တို့ဟာတခါတည်းအလုပ်သွင်းနေတာ။အာမင်။ရှမွေလာကရှောလူကိုစီလောင်းပြီးပိတ်တဲ့ကရှမွေလာကရှောလူအိမ်မက်တွေပေးလိုက်တာမဟုတ်ဘူး။တခါတည်းအလုပ်ခံလိုက်တာ။ဒီနိုင်ငံရဲ့ဘုရင်မင်းရဲ့ဒီနိုင်ငံရဲ့ဘုရင်ဖြစ်တယ်။ယေရှုနာမနဲ့ကောင်းချီးပေးတယ်။တင်တို့တခါတည်းကျွန်တော်အလုပ်ခံနေတာဖြစ်တယ်။ဟာလေလုယာ။တင်တို့တခါတည်းနေရာချနေတာဖြစ်တယ်။အာမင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 ်။သူတို့ရဲ့ destiny တွေကို unlock လုပ်ပါ။ဒါကြောင့်အဲလိရှေဘာလုပ်လဲ။ရှမာရိပြည်အစာခေါင်းပါတဲ့ချင်းအဲလိရှေဘာလုပ်လဲ။အဲ့ဒီရဲ့သတင်းတွေကြည့်ပြီးတော့စိတ်မကောင်းဖြစ်မဖြစ်ဘူး။အဲလိရှေဘာလုပ်မနှက်ဖြန်နေဒီချင်းရောက်။အဲလိရှေအလုပ်က prophet ပြုရမယ်ချင်း။မနှက်ဖြန်နေဒီချင်းရောက်။ဂျုံမုံရတဲ့စိတ်ကိုငွေတစ်ချက်နဲ့အချားမှမရဘူး။ရှမာရီတခါပါလားပန်ဒမစ်ဖြစ်တခါတွေအားလုံးပိတ်တယ်ဆိုင်တွေအားလုံးပိတ်တယ်ရှော့ပင်းမောတွေအားလုံးပိတ်တယ်ငွေစည်းတွေတံပိုးကျတယ်ဒါပေမဲ့အဲ့ဒီရှေ့ကပြောတယ်တံပိုးတက်တဲ့နေရာကိုကြည့်တံပိုးတက်နေတဲ့ဘဏ်ကြည့်အဲ့ဘဏ်လူတွေကမင်းကိုသိစေတယ်မင်းကရင်းနှီးစေတယ်ဘိုးရာဘာရှာခါပါအဲ့ဒါရှမာရီတခါမှာဖြစ်တယ်အခြားတခါတော့ကောင်းတခါမှကောင်းတယ်သူတို့ပိတ်တာနောက်နှစ်လည်းသူတို့မသေးကြသေးဘူးဒါမှမနက်ဖြန်အနည်းဆုံးမှအသေးချာဆုံးကရှမာရိတကားဖြစ်တယ်။ဘုရားဖွင့်ထားတဲ့တကားကြီးရှိတယ်။ဟာလေလုယာ။ဘုရားသခင်ဖွင့်ထားတဲ့တကားရှိတယ်။အဲ့တကားကဘယ်နာမှာလဲ။ prophecy ပြောလိုက်တဲ့ prophecy locate လုပ်လိုက်တဲ့နေရာမှာဖြစ်တယ်။သင်အခုဒီမှာဘာတွေပြောနေလဲ။သင်ဘာတွေပြောနေလဲ။သင် prophecy locate လုပ်လိုက်တဲ့နေရာကအဲ့ဒါသင်အတွက်ဘုရားရှင်တကားဖွင့်တဲ့နေရာပဲ။ hallelujah